ကမ္ဘာအကြီးဆုံးအဝေးကြီးမှန်များကိုချီလီနိုင်ငံမှာဆောက်လုပ်ခွင့်ရရှိတဲ့အကြောင်းကိုလည်းနိုင်ငံတကာသတင်းဘုတ်မှာအခုလိုတွေ့မြင်ကြရမှာဖြစ်ပါတယ်ရှင်ချီလီနိုင်ငံမြောက်ပိုင်းမှာရှိတဲ့တောင်ထိပ်ပေါ်မှာကမ္ဘာအကြီးဆုံးအဝေးကြီးမှန်များကိုဆောက်လုပ်ခွင့်ရရှိသွားပါပြီအဲ့ဒီအဝေးကြီးမှန်များကိုကြီးမားတဲ့မက်ဂါလန်အဝေးကြီးမှန်များ Giant Magellan Telescope လို့ခေါ်ပြီး25မီတာလောက်ရှိတဲ့မှန်တွေနဲ့ပြုလုပ်ထားတာပါတခြားအဝေးကြီးမှန်ပြောင်းတွေထက်ဆယ်စားလောက်ပြတ်သားတဲ့ပုံရိပ်တွေကိုထုတ်လုပ်နိုင်မှာလည်းဖြစ်ပါတယ်နိုင်ငံတကာမိဖက်အဖွဲ့အစည်း17ခုကဒီအဝေးကြီးမှန်ပြောင်းတီဆောက်ရတဲ့ကုန်ကြစရိတ် American Dollar တန်းတထောင်ရဲ့ထက်ဝက်ကိုကုန်ကြခံမယ်လို့အဝေးကြီးမှန်ပြောင်းတီဆောက်မဲ့ Giant Magellan Telescope အဖွဲ့ကကြေညာပါတယ်လာမယ့်6နှစ်အတွင်းတီဆောက်ကြည့်ရှုနိုင်မှုရည်ရွယ်ပြီး2024ခုနှစ်မှာတော့တက်ဆင်ထားတဲ့စနစ်တွေကိုအလုံးစုံအသုံးပြုနိုင်မယ်လို့ရည်ရွယ်ထားတာပါအခုတည်ဆောက်မဲ့အဝေးကြီးမှန်ပြောင်းဟာနက္ခတ်ဗေဒပညာရှင်တွေကိုအာကာသတဲ့အထိပုံမနဲ့နဲစွာကြည့်ရှုလေ့လာနိုင်အောင်လှုံ့ဆော်ပေးနိုင်မှာလည်းဖြစ်ပါတယ်ဒါအပြင်ကျဲရီအနီးမှာရှိတဲ့ကမ္ဘာပုံစံဂြိုလ်တွေကိုလေ့လာနိုင်တဲ့အပြင်အယမ်းမိန်တဲ့အာကာသထဲမှာရှိတဲ့အရာဝတ္ထုတွေကိုလေ့လာနိုင်မယ်လို့မျှော်လင့်ထားကြပါတယ်ရှင်